မင်္ဂလာပါရှင်။ဇာမနီရတ္တိမပြန်လဲကြိုးစိုးလိုက်ပါရရှင်။ဒီနေ့တက်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဥရဇတ်တော်ဓာတ်စီရီတော်အကြောင်းပဲဖြစ်ပါတယ်။ဥရဇတ်တော်ဓာတ်စီရီတော်သည်ရခိုင်ပြည်နယ်ပုံနာကျွန်းမြို့ကင်းချောင်းတဖက်ကမ်းရှိအမြင့်188ပေမြင့်သည့်တေလာပီထီပပတောင်ထိပ်တွင်တည်ရှိပြီးစီရီတော်ဤညံတော်အမြင့်မှာ153ပေနှင့်လုံးဘက်400တပေရှိပါသည်။ဥရဇတ်တော်စီရီဟုလည်းခေါ်ကြပါသည်။စီရီတော်အတွင်ထပနာတိုင်းရှိခန့်ရှိပါသည်။ပွင့်တော်မူခဲ့ပြီးသောဖရာလေးစုဖြစ်သည့်ကကုတန်မြတ်စွာဘုရားကောနာကုံမြတ်စွာဘုရားကတ္တပမြတ်စွာဘုရားကိုအနောက်ဘက်ထပနာတိုင်းဂေါတမမြတ်စွာဘုရားကိုမြောက်ဘက်ထပနာတိုင်း၌ရွှေစင်သွန်လုံးရည်စူးတည်ထားပါသည်။စုတောင်းပြည့်ဖြာရိတ်တော်အရာစီရီတော်တစုအဖြစ်ထင်ရှား၍နှစ်စင်မလာတွင်ဘုရားပွဲကိုစီကားတိုက်မြိတ်စွာကျင်းပလေးရှိပြီးအနေနဲ့အရေရမှာရည်လန်းဖြင့်တော်၎င်းကုံလန်းဖြင့်တော်၎င်းဖူးမြော်ရန်ရောက်ရှိလာကြသည်။ယဟန်ရှင်လူပြည်သူများဖြင့်လည်းစီကားသည့်စီရီတော်တစုဖြစ်ပါれ။ယခုအခါတလိကားဖြင့်လည်းတယောက်ဖူးမြော်နိုင်ပါれ။ဤဥရဇတ်တော်ဓာတ်စီရီတော်တလိကားမှာရခိုင်ပြည်နယ်ရှိရှေးဟောင်ဖရာစီရီတော်တွင်တည်ဆောက်ခဲ့သောပထမဆုံးတက်လီကားတစ်ခုလည်းဖြစ်ပါれ။ဤစီရီတော်မြန်တည်ထားခြင်းမှာလည်းမြတ်ဗုဒ္ဓဖရာရှင်ဤဖြာရိတ်တော်နှင့်အညီတည်ထားခဲ့ခြင်းဖြစ်ပါれ။မြတ်စွာဘုရားရှင်သည်မဟာတကယ်ရီ123ခု BC 544ခုနှစ်တွင်ဒညဝရီရခိုင်ပြည်သို့ကောင်းကင်ခရီးဖြင့်ဆွာလာရာဒညဝရီမြို့ဤအနောက်မြောက်ဘက်ကိစ္ဆဗနတိမြို့ဤအရှိဘက်တေလာခီရီကျောက်တော်တောင်ထိပ်၌သက်စင်းရနာတော်မူခဲ့ပါれ။ထို့နောက်မြတ်စွာဘုရားသခင်ကနောက်အခါဘုရားရှင်ဤတတော်မူတော်များကင်းဝတ်စံပေတော်မူမည်နေရာဒေသများကိုဖြာရိတ်ပေးခဲ့ရာတွင်တေလာပီဒီပပရဥရဇတ်တော်တောင်ထိပ်တွင်ဥဝနောမှကျင်းကျန်သောဓာတ်တော်များကင်းဝတ်ပြီးဥရဇတ်တော်စီရီဟုတွင်လက်တန်းဟုဖြာရိတ်တော်မူကြခဲ့ပါれ။မြတ်စွာဘုရားရှင်ပရိနိဗ္ဗာန်စံတော်မူပြီးနောက်တိရိဓမ္မတော်ကာမေကြီးသည်ဖယားရှင်ဤတိရိဓမ္မတော်ကာမေကြီးသည်ဖယားရှင်ဤဓာတ်တော်များကိုရခိုင်ဘရင်သူရိယဇဂါမင်းထံပင်ဆောင်စေခဲ့ပါれ။သူရိယဇဂါမင်းနှင့်မိဖုရားယူစီတာတို့သည်သာသနာတော်နှင့်222ခုနှင့်တစောင်းမောလာပြီကျော်တရနေ့တွင်သီလာပီသည်ပပရတောင်ထိန်၌နောလာဥတ္တပတမောစီဒီကိုတည်ထားကူွယ်ခဲ့ပါれ။ကောစာတကယ်ရင်933ခုနှင့်အေဒီ1582ခုနှစ်တွင်ထိနှံအုပ်ချုပ်သောမိမဘယင်မင်းမြတ်ဤသာတော်ဘယင်မင်းဖလောင်းသည်မြောက်ဦးမြို့မှအနောက်ဘက်သို့စစ်ချီတရာတွင်ကင်းချောင်းဝအနီး၌စခင်းချညာအိမ်နာတော်မူခဲ့ပါれ။ညာဦးအချိန်တွင်သီလာပိတိပပရတောင်ထိန်နှင့်သာလာမယတောင်တော်သို့ရောက်ကြတော်များကိုရှက်ကူမြူနေသည်ကိုဘယင်မင်းဖလောင်းသည်ဖူးမြင်တွေ့လိုက်ရပါれ။ဟိုအခါမင်းဖလောင်းသည်အနောက်တခွင်စစ်ချီရာတွင်အောင်မြင်မာကစီရီတော်ကိုအသည့်တဖန်ထမှန်ပြီးဒါရက်ကခံယူပါမည်ဟုအဋိဌံပြုစုတောင်းကစစ်ချီတခဲ့ပါれ။မိဖလောင်းသည်အဋိဌံပြုခဲ့သည့်အတိုင်းစစ်အောင်မြင်လာ၍ကောစာတက်ခဲ့သည့်942ခုနှစ်တွင်တိလာပိတိပပရတောင်ထိန်၌ကျောင်းညိုကျောက်သားအတိဖြင့်အမြင့်တန်သော153ပေလုံဘတ်တော်မင်းလန်400တပေရှိပန်းရကျော်တထောင်ဖြင့်12နှစ်တိုင်းတည်ထားရာတကယ်ရင်953ခုအေဒီ1592ခုနှစ်တွင်တည်ထားပြီးစီးကိုးွယ်ခဲ့ပါれ။စီရီတော်စီအတွင်၌ဖယားရှင်ဤဥဝန်တော်မှဓာတ်တော်များကိုထည့်သွင်းထပနာခဲ့ပါれ။ထိုအပြင်ရွှေပြားတည်ထားသောပိရကသုံးပုံအကသာဝကမဟာသာဝကယဟနအရှင်မြတ်တို့၏ဓာတ်တော်များကိုလည်းထာပနာတိုင်းတွင်တော်မူခဲ့ပါれ။ဤပြာဆုံးမဲကြီး၏တာရင်တွင်တည်းများစင်မြနူလာသောပြည်တန်မြေရှင်ဗရမများကိုလည်းစီရီတော်ကြီးအထက်ထာပနာတိုင်းတွင်ထဲသွင်းတည်ထားကိုယ်ွယ်ပူဇော်ထားပါれ။ဗီဒီယိုတွင်မှပါဝင်တဲ့အကြောင်းအရာများကိုတော့ဥရဇတ်တော်တဲ့ဆူတောင်းပြည့်စီရီတော်မြကြီးတမိုင်းမော်ကွန်းကျောက်စာမှာအချက်လက်များကိုကိုကတင်ဆက်ပေးလိုက်ခြင်းဖြစ်ပါရဲ့ရှင်။
နောက်ထပ်လည်းတမိုင်းဝင်းအကြောင်းအရာများနှင့်ဘူတုဒရာဇာများကိုအမြင့်တင်ဆက်ပေးသွားမှာဖြစ်လို့ပြီးကိုလည်းရှယ်လေးလုပ်ပြီးဆောင်းမြော်ကြည့်ရှုပေးကြပါအောင်ရှင်။